နေစီမီရွှေပြောင်းသူတွေနဲ့ပတ်သက်ပြီးပြတ်သားတဲ့မူဝါဒချမှတ်ဆောင်ရွက်သွားဖို့နိုင်ငံတော်အစိုးရကိုတိုက်တွန်းကြောင်းဆိုကိုဇွန်လ2ရက်နေ့ကပြုလုပ်တဲ့အမျိုးသားလွှတ်တော်စည်းဝေးမှာဦးလဆွေကအရေးကြီးဆိုတင်သွင်းခဲ့ပြီးအမျိုးသားလွှတ်တော်မှာဆွေးနွေးဖို့အတည်ပြုခဲ့ပါတယ်။ရှစ်တောင်အာရှနိုင်ငံအချို့နဲ့ကုလသမဂ္ဂဖွဲ့ဝင်အချို့ကလည်းလေစီပြေးတွေရဲ့မူလနိုင်ငံကိုအစတုန်းကအစည်းအဝေးတော်မခေါ်ဘဲနဲ့မြန်မာကိုပဲဖိအားပေးပြောဆိုဆက်ဆံနေခြင်းမှာအလွန်စိတ်ပြတ်ပွဲကောင်းတဲ့ကိစ္စရပ်ဖြစ်ပြီးမြန်မာနိုင်ငံအနေနဲ့ပြတ်သားစွာချက်တီနိုင်ကြတာကြောင့်အဲ့ဒီလူအုပ်စုတွေဟာမြန်မာနိုင်ငံကမူရင်းနိုင်ငံမဟုတ်ဘူးဆိုတာထုတ်ဖော်ပြောဆိုလာခဲ့ပြီးဒီဆိုဟာဒီအခြေအနေကိုပုံမအားဖြစ်ဆောင်ရွက်နိုင်ဖို့ကြီးရွယ်တိုက်တွန်းခြင်းဖြစ်ကြောင်းဦးလဆွေကပြောကြားခဲ့ပါတယ်။ဆက်လက်ပြီးဦးလဆွေကဒီဖမ်းဆီးမိတဲ့လူတွေကိုလူသားချင်းစာနာပြီးတော့ခေတ္တထိန်းသိမ်းပြီးတဖက်နိုင်ငံတာဝန်ရှိသူတွေနဲ့သူတို့နိုင်ငံသားဟုတ်မဟုတ်စစ်စစ်ပြီးဆေလွတ်နေတယ်လို့သိရပါတယ်။ဒီလိုဆောင်ရွက်တဲ့နေရာမှာခိတ္တထိန်းသိမ်းခြင်းဆိုတဲ့စကားရဲ့အတွက်ပြည်သူတွေကစိုးရိမ်ပူပန်လာပြီးခိတ္တကကြားသွားရင်မူလကမရှိတဲ့တိုင်းရင်းသားအယောင်ဆောင်လူအုပ်စုတစုနဲ့ပူးပေါင်းသွားမှစိုးရိမ်နေကြပြီးဒီတိုင်းရင်းသားအယောင်ဆောင်ပြဿနာဟာလည်းနိုင်ငံတကာပြဿနာဖြစ်ဖန်တီးနေမှုရှိနေတာကြောင့်ခိတ္တဆိုတဲ့စကားကိုတိတိကျကျသတ်မှတ်သင့်တယ်လို့လည်းစိုးရိမ်မှုမှာထည့်သွင်းပြောကြားခဲ့ပါတယ်။ရှင်းဆိုကိုလွတ်တော်မှာဆွေးနွေးဖို့တင်မတင်ဆုံးဖြတ်ဖို့အတွက်မတည့်ရမဲခွဲခဲ့ရာထောက်ခံသူများပြားခဲ့တာကြောင့်အဲ့ဒီအဆိုကိုမြို့သားလွတ်တော်မှာဆွေးနွေးဖို့အတည်ပြုခဲ့တာဖြစ်ပါတယ်။